Hello မင်္ဂလာခင်ဗျကျွန်တော်ဒီနေ့ပြောပြသွားမှာဆိုတော့ ad account ဘယ်လိုဖွင့်ရမလဲဒါမှမဟုတ်ကျွန်တော် business account ဘယ်လိုဖွင့်ရမလဲဆိုမှဒီနေ့ဒီအားလုံးအသေးစိတ်လို့ကျွန်တော်ပြောပြပေးမယ်တချို့ကျတော့ရှိရ business account လို့ပြောတော့တချို့ကျတော့ BM account လို့ခေါ်တယ်တချို့ကျတော့ multi account လို့ခေါ်တယ်အရှင်းဆုံးပြောမှဆိုရင်ကျွန်တော်ဒီ Facebook account တစ်ခုတည်းမှာပဲ ad account နှစ်ခုအပွားဖွင့်ပေးရပါတော့ကျွန်တော်ဒီ Facebook account နဲ့ boost မလုပ်ဘဲနဲ့ကျွန်တော်အဲ့ဒီအခုဖွင့်မဲ့ ad အပွားနဲ့ boost လုပ်ပြီးတော့ဆိုအရင်အဆင်ပြေတယ်တကယ်လို့ပြောကောင်းမပြောကောင်း policy တစ်ခုအကြောင်းကျွန်တော်တို့ဒီ ad account disable ဖြစ်တော့ခဲ့တယ်ဆိုရင်တော့ကျွန်တော်အဲ့ဒီ ad အပွားပဲ disable ဖြစ်တော့ခဲ့တဲ့အတွက်အဲ့ဒီ ad အပွားကိုချက်ချင်းဖြတ်ပြီးမှကျွန်တော်ပြန်ပြီးမှအသစ် create လုပ်ပြီးတော့လို့ရတယ်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးဒီဗီဒီယိုအားလုံး practically လုပ်ပြီးကျွန်တော်ပြောပြပေးမယ်ဖြစ်ပါတယ်အဲ့အတွက်ကျွန်တော်တို့ချက်ချင်းမှဆိုရင်ဒါကျတော့ personal account ဖြစ်တယ်ကျွန်တော်ဒီမှာဆိုလို့ရှိရင် ad account လုံးဝမရှိတော့အဲ့တော့ကျွန်တော် ad account ဖွင့်ဖို့ဆိုလို့ရှိရင်ကျွန်တော်ဒီဥစ္စာတစ်ချက်နေမှာကျွန်တော်ဒီမှာဒီ business setting နေပြီးတစ်ချက်တွားလို့ရတယ်ပေါ့ကျွန်တော်ကျတော့ကျွန်တော် direct ဖြစ်အောင်ကျွန်တော်ဒီကဒီ link ကတစ်ဆင့် copy ကူးပြီးတွားလိုက်ပါမယ်အဲ့ link ကအတူတူဖြစ်တဲ့အတွက်ကျွန်တော် link ကကျွန်တော် direct ရေးတော့ပြမယ် okay ကျွန်တော်ဒီ ပုံစံလေးပေါ်လို့ရှိရင်ကျွန်တော်ဒီမှာ create an account ဆိုရှိရဒါလေးကျွန်တော်တစ်ချက်နေပြီးတော့မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာကိုကြိုက်တဲ့နာမည်ပေးလို့ရကျွန်တော်ဒီအပေါ်မှာဆိုလို့ရင်เนาะဒီ account မှာရှိတဲ့နာမည်အတိုင်းကျွန်တော်ပေးပြီးမှကျွန်တော်ဒီမှာ1ဆိုပြီးသတ်မှတ်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီ email တစ်ခုထည့်မယ်အတွက်ကြောင့်မို့ဒီ account owner email ကျွန်တော်တစ်ချက်သွားပြီးယူလိုက်ပါမယ်ကျွန်တော်ဒီမှာဆိုရင်တော့ email account လည်းမပေးထားတဲ့အတွက်ကြောင့်မို့ကျွန်တော်ဒီမှာဒီဥစ္စာကိုကျွန်တော်တစ်ချက် copy ကူးလိုက်ပါမယ်โอเคပြီးလို့ရှိရင်ကျွန်တော်တစ်ချက်ပြန်သွားပြီးမှဒီမှာတစ်ချက်ပေးလိုက်မယ်တကယ်လို့ကျွန်တော် Gmail account ပေးထားရင်ပို့ပြီးလွယ်တာပေါ့နော်ကျွန်တော်ဒီ Gmail မှာ message ရောက်လာတယ်အဲ့ဒီ message ကျွန်တော်တစ်ချက် confirm လုပ်ပြီးသွားရမှာပေါ့နော်တကယ်လည်းအဲ့ဒီပုံစံအတိုင်းမလုပ်ဘဲနဲ့နောက်တစ်နေ့လုပ်ပြီးသွားလို့ရတယ်အဲ့အတွက်ကြောင့်မို့ဒီဗီဒီယိုမှာကျွန်တော်အစအဆုံးကျွန်တော်ပြောပြပေးတယ်ပထမဗီဒီယိုတော့မှာဆိုလို့ရှိရင်ကျွန်တော်ဒီဘယ်လို Gmail ဖွင့်ရလဲဘယ်လိုလုပ်ရဆိုတော့အစအဆုံး AN setting အစအဆုံးကျွန်တော်ပြောပြပေးတယ်ဒီဥစ္စာမှာလုံးဝရှင်းရှင်းလင်းဖြစ်အောင်ကျွန်တော်ပြပေးမယ်အဲ့အတွက်ကျွန်တော်ဒီမှာ submit ဆိုကျွန်တော်တစ်ချက်နေပြီးသွားလိုက်ပါမယ်ခဏနေနဲ့ဆောင်းမနေနဲ့ routine ဖြစ်နေပါဒီ internet နည်းနည်းနေကုန်ပြီ okay ကျွန်တော်ဒီမှာဆိုရင် confirm ရ email address ဆိုရင်ကျွန်တော်ဒီ email address ကိုတစ်ချက်တော့ confirm လုပ်ရပါတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီဥစ္စာ okay ကျွန်တော်တစ်ချက်နေလိုက်ပါမယ်ဒါနေလိုက်ပြီဆိုလို့ရှိရင်အခုနဲ့တစ်ချက်ပြန်လာပြီးကျွန်တော်ဒီဥစ္စာလေးတစ်ချက်နေပြီးမှဒီဥစ္စာပြီးကျွန်တော် business setting ကိုကျွန်တော်တစ်ချက်နေပြီးတွားလိုက်ပါမယ်okay business setting နေလိုက်ပြီဆိုအခုနောက်တော့ကျွန်တော်ဒီမှာဖွင့်လိုက်တယ်ကျွန်တော်ဒီမှာဆိုရင်နီချစ်1ဆိုပြီးကျွန်တော်ပေါ်လာတယ်အဲ့တော့ကျွန်တော်ဒီမှာဆိုလို့ရှိရင်ဒါကျကျွန်တော်ဒီအပီစီမဖြစ်သေးပါဘူးအဲ့တော့ကျွန်တော်ဒီမှာဆိုရင် add account ကျွန်တော်တစ်ချက်နေပြီးမှဒီမှာတစ်ချက်ပြန်มาဖွင့်ရအောင်အဲ့တော့ကျွန်တော်ဒီမှာဆိုရင် create add account တစ်ချက်နေမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာနာမည်တစ်ချက်ပေးရမယ့်အတွက်ကြောင့်မို့အခုနာမည်ကျွန်တော်တစ်ချက် copy ကူးလိုက်ပါမယ်ဒီနာမည်လေးပေါ့နော် sorry account ပြန်သွားရင်အဆင်ပြေမယ်okay account ပြန်လာပြီဆိုရင်ကျွန်တော်ဒီဥစ္စာလေးကျွန်တော်တစ်ချက် copy ကူးလိုက်ပါမယ်ပြီးရင်ကျွန်တော်အခုနဲ့တစ်ချက်ပြန်သွားမယ်ဒီမှာဆိုလို့ရှိရင်နာမည်တစ်ချက်ပြီးမှ1ဆိုပြီးကျွန်တော်ထည့်ကျွန်တော်ဒီဥစ္စာဒီဥစ္စာ same to same ဖြစ်အောင်မဲ့ရလွယ်အောင်ဆိုပြီးကျွန်တော်11ဆိုပြီးကျွန်တော်ထည့်လိုက်ပါပဲနောက်တစ်ခုမှကျွန်တော်2ဆိုပြီးကျွန်တော်ထည့်ပြီးသွားပါမယ်အဲ့တော့ပြီးလို့ရှိရင်ကျွန်တော် next ဆိုတစ်ချက်သွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီကိုယ်ပိုင် business လုပ်တဲ့အတွက်ကြောင့်မို့ကျွန်တော်ဒီမှာဆိုဒီ my business ကျွန်တော်တစ်ချက်ရွေးပြီးသွားမယ်တကယ်လို့ကျွန်တော်တခြားတစ်ယောက် client အတွက်ကျွန်တော်ပေးရဆိုဒီအောက်က and water business for client ဆိုကျွန်တော်တစ်ချက်နေပြီးပေးတော့ကျွန်တော်ကိုယ်ပိုင်အတွက်ကျွန်တော်ကိုယ်ပိုင်အတွက်ကျွန်တော်တစ်ချက်ရွေး cat ဆိုတစ်ချက်နေသွားလိုက်ပါမယ်အရန်ကိုလွယ်ကူပါတယ်ဒီ step တွေအခုကျွန်တော်တို့ဒီများသောအားဖြင့် boost လုပ်တဲ့လူတွေကဒီတိတ်မတိပဲနဲ့သူတို့ personal account နဲ့ boost လုပ်တဲ့ခါမှာဒီ personal account register ဖြစ်ပြီး post တွေခဏခဏ register ဖြစ်ပြီးသူတို့က post register ဖြစ်တာကိုမတိပဲနဲ့ဆက်လက်ပြီး running လုပ်ကြ permanently register ဖြစ်တော့ခင် account နဲ့မျိုးကောင်းပြောမစစ်ကျွန်တော်ဒီ ID ဘာညာနဲ့ confirm လုပ်ပြီးတော့ထားတာ permanently register ဖြစ်တော့ခင်အရန်နဲ့မျိုးကောင်းတဲ့အဲ့ဒါကြောင့်မို့ဒီ step ကိုတေချာလေးလိုက်နာတော့ပြီးပါကျွန်တော်ပြောရှင်နဲ့okay အဲ့ဒီ step ပြီးပြီဆိုရင်ကျွန်တော်ဒီဥစ္စာတစ်ချက်နေပြီကျွန်တော်ဒီမှာဒီဥစ္စာတစ်ချက်ဖွင့်မယ်ဒီဥစ္စာတစ်ချက်ဖွင့်ဒီဥစ္စာအားလုံးဖွင့်သွားခဲ့ဒီမှာဒီဥစ္စာတစ်ချက်နေမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ add payment ကျွန်တော်တစ်ချက်သွားလိုက်ရတယ်ဒါပေမဲ့ကျွန်တော်ဒါကြောင့်ဒီကျွန်တော် client တယောက်အတွက်ကျွန်တော်လုပ်ပြဆိုကျွန်တော်ဒီဥစ္စာ close ဆိုကျွန်တော်တစ်ချက်နေပြီးသွားလိုက်ပါမယ်ပြီးမှတိုင်းကျွန်တော် visa get add လုပ်ပြီးကျွန်တော် boost လုပ်သွားလိုက်ရတယ်ပေါ့နော် okay ကျွန်တော်ဒီမှာတစ်ချက်ကြည့်မှဆိုလို့ရှိရင်ဒါကြတော့ personal account ဖြစ်တယ်ဒီ personal account ကိုကျွန်တော်ခွဲပြီးဖွင့်လိုက်တယ်ဒီမှာတစ်ခေါက်ပေါ့နော်နောက်ထပ်တစ်ခေါက်ကျွန်တော်ဖွင့်သွားပေးပါမယ်အဲ့တော့ကျွန်တော်ဒီမှာဆိုလို့ရှိရင်ဒီ link ကိုကျွန်တော်တစ်ချက်ပြန်ရေးလိုက်ပါမယ်ကျွန်တော်ရဲ့ဒီ link ကိုကျွန်တော်ဒီ private group မှာကျွန်တော် link ချပေးမှာအဲ့ link က direct တော့လို့ရအဆင်ပြေအောင်ပါနော်ဒီတကယ်လို့ကျွန်တော်ဒီ private group မှာကျွန်တော်ဒီတင်တန်းထဲမှာဆိုလို့ရှိရင်ကျွန်တော်ဒီ page နဲ့ပတ်သက်ပြီး ADS နဲ့ပတ်သက်ပြီး ANS set ပါတဲ့အဲ့ဒါကြောင့်မတင်တန်းတစ်ချက်လောက်တက်ရောက်နိုင်ပါတယ်တင်တန်းကြီး lifetime အတွက်2000ကျပ်ဖြစ်ပါတယ်အရန်ကိုတန်ပါတယ် okay ပြီးကျွန်တော် credit တစ်ချက်ပြန်သွားလိုက်မယ်အခုနအတိုင်းပဲဒီဥစ္စာလေးကျွန်တော်တစ်ချက်ပြန် copy ကူးမယ်ပြီးရင်ကျွန်တော်ဒီမှာတစ်ချက် page လုပ်ပြီးထည့်သွားမယ်ပြီးလို့ရှိရင်ဒီဥစ္စာ2ဆိုပြီးထည့်မယ်ပြီးရင်ကျွန်တော် email တစ်ခုထည့်သွားမယ်အတွက်ကြောင့်မို့ဒီနေရာမှာတစ်ချက်ပြန်လာမယ် email ယူလိုက်ပါမယ် email တစ်ချက် copy ကူးပြီးဆိုကျွန်တော်အခုနဲ့နေရာတစ်ချက်ပြန်သွားလိုက်ပါမယ်ကျွန်တော်ဒီနေရာတစ်ချက်လာမှာ page လုပ်ပြီးထည့်သွားမယ်
Okay ပြီးလို့ရှိရင် okay ကျွန်တော်ဒီမှာဆို routine ဖြစ်နေခဏလေးစောင့်ပါပေါ့နော် okay ပြီးဒီပုံစံပေါ်လာခဲ့ပြီဆိုကျွန်တော်တို့တစ်ချက်ပြန်သွားပြီပါအခုလည်းကျွန်တော်ဒီ business set တွေကျွန်တော်တစ်ချက်ပြန်လိုက်ကျွန်တော်ဒီ set refresh လုပ်လိုက်ပါမယ်ခဏလေးစောင့်မယ် okay refresh လုပ်လို့ပြီးတော့ခဲ့ဆိုကျွန်တော်ဒီ asset လေးကျွန်တော်တစ်ချက်နေပြီကျွန်တော်ဒီမှာဆိုရင် number 2ဆိုပြီးကျွန်တော်ဖွင့်လိုက်တော့ကျွန်တော်တို့ဆိုရင်နီချစ်2ဆိုပေါ်တယ်အဲ့တော့2တစ်ချက်နေတော့မယ်နေတော့ပြီဆိုရင်အခုနအတိုင်းပဲကျွန်တော်ဒီမှာတစ်ချက်ပြန်လိုက် add account တစ်ချက်ပြန်လိုက်ပြီးကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက်နေပြီမှာကျွန်တော်ဒီမှာဆိုရင် credit add တစ်ချက်နေပြီမှာကျွန်တော်ဒီမှာဆိုသူ့ရဲ့နာမည်ကျွန်တော်တစ်ချက်ရေးပြီးထည့်သွားလိုက်ပါမယ်အဲ့နာမည်အတွက်ကျွန်တော်သူ့ရဲ့တစ်ချက် home ကိုနေတော့မယ်ပြီးလို့ရှိရင်တစ်ချက်ပြန်သွားပြီးမှ page လုပ်ပြီးထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒါကြောင့်ဒီ sim to sim ဖြစ်အောင်ကျွန်တော်ဒီမဲ့ရလွယ်အောင်ဆိုပြီးကျွန်တော် sim to sim လုပ်ပြီးကျွန်တော်ထည့်ပေးဖြစ်ပါတယ်တကယ်ကျွန်တော်ဒီ multi add ခုနကရှိကိုလုပ်ပြီးသွားလို့ရှိရင်ကျွန်တော်တစ်ခါကျရင်ဘယ်လိုလုပ်ကအမျိုးရှိကျွန်တော် NGO ဆက်နဲ့ပတ်သက်ပြီးဘယ် location ဘယ် audience boost လုပ်ပြီးတော့ audience တိတက်စီခွဲပြီးထားတဲ့အတူပေါ့ကျွန်တော်ဒီမဲ့ရပြောလွယ်အောင်ဆိုကျွန်တော်ထားပေးတယ်ပြီးလို့ရှိရင်ကျွန်တော်တစ်ချက်နေမှာ credit ဆိုတစ်ချက်နေပြီးသွားလိုက်ပါမယ် okay ဒီ step ပြီးတော့ခဲ့ကျွန်တော်ချက်နေမှာကျွန်တော်ဒီ access တစ်ချက်ဖွင့်ကျွန်တော် access တစ်ချက်နေမယ် payment ချိန်မယ် payment မချိန်လို့လည်း close လုပ်မယ်နောက်မှကျွန်တော်တစ်ချက်ပြန်ချိန်တော့မှာ okay ဒီ step ကျွန်တော်အားလုံးပြီးတော့ခဲ့ပြီဆိုကျွန်တော်ဒီမှာဆိုရင် add account နှစ်ခုဖွင့်သွားတယ်တကယ်လို့ကျွန်တော်တို့ကဒီကျွန်တော် Facebook page ကိုကျွန်တော်တို့ BM account ချိတ်ချင်တယ်ဒါမှမဟုတ် page owner ချိတ်ချင်တယ်ဆိုရင်ကျွန်တော်ဒီမှာ page ကိုကျွန်တော်တစ်ချက်နေပြီးထည့်မယ် page ကိုတစ်ချက်နေပြီးထည့်ပြီဆိုကျွန်တော်ဒီလိုဆိုကျွန်တော်တစ်ချက်နေထည့်မှာကျွန်တော်ဆို add page ဆိုရှင်ကျွန်တော်ဒီ add page ကျွန်တော်တစ်ချက်နေပြီးကျွန်တော်ဒီမှာဆိုရင် page ရဲ့ URL ကိုထည့်ပါမယ်ဒါပေမဲ့ဒီ account owner ကျွန်တော်ဒီဥစ္စာနဲ့ပတ်သက်ပြီးဘာမှမပြောထားတဲ့အတွက်ကျွန်တော်ဒီတိုင်းပဲကျွန်တော်ရှင်းပြပေးမယ်ကျွန်တော်ဒီမှာဆိုရင် page ရဲ့နာမည်တစ်ချက်ထည့်မယ်ကျွန်တော်တစ်ချက်ယူပြီးမှပြလိုက်ပါမယ်အားလုံးအလွယ်ကူဆုံးဖြစ်အောင်ပေါ့နော်ဒီ particularly ကျွန်တော်လုပ်ပြမယ်ဆိုတဲ့အတွက်ကြောင့်မို့ okay ကျွန်တော်ဒီ page ရဲ့ URL ကိုကျွန်တော်တစ်ချက် copy ကူးလိုက်ပါမယ်ပြီးလို့ရှိရင်အခုနေရာတစ်ချက်ပြန်သွားပြီးမှ URL ကိုကျွန်တော်တစ်ချက် page လုပ်ပြီးတော့ကျွန်တော်ဒီမှာ page ပုံစံပေါ်လာခဲ့ပြီပေါ့ဒီပုံစံပေါ်လာခဲ့ပြီဆိုလို့ရှိရင်ကျွန်တော်တို့ဒါကြောင့်ဒီအခြားတစ်ယောက် ownership ချိန်ထားပြီးတဲ့အတွက်ကျွန်တော်မရဘူးပေါ့နော်တကယ်လို့အခြားတစ်ယောက် ownership မရှိထားဘူးဆိုကျွန်တော်ဒီမှာဒီ add page ဆိုကျွန်တော်တစ်ချက်နေပြီးတော့လို့ရှိရင်ကျွန်တော် BM account ချိန်တော့ခဲ့ပြီအဲ့လိုမျိုးဆိုလို့ရှိရင်ကျွန်တော် page ကိုတူတယောက်ခိုးလို့လည်းမရဘူးပြောမယ် security ပိုင်းဆိုင်ရာမြင့်တင်လာတဲ့ admin ထက်မြင့်တဲ့ဥစ္စာကျွန်တော် BM account ဖြစ်တဲ့ page owner ဖြစ်တဲ့အတွက်မို့တူတယောက်ကျွန်တော် admin ပေးမယ်ဆိုရင် admin ကျွန်တော်ဒီ page ကို manage မှလုပ်လို့ရတယ်ဒါပေမဲ့ admin ကလည်း remote မှတခြားလူကိုဖြုတ်လို့မရပါဘူး ownership ကိုဖြုတ်လို့မရပါဘူး ownership ပါပဲသူတို့ကိုဖြုတ်လို့ရပါတယ်ဒီ step လို့အားလုံးနားလည်သဘောပေါက်ပြီပြီးလို့ရှိရင်ကျွန်တော်ဒီ boost လုပ်တဲ့ခါမှာဘယ်လို switch လုပ်ပြီး boost လုပ်သွားရမလဲဆိုပြီးကျွန်တော်တစ်ချက်ပြပေးပါမယ်အဲ့တော့ဆိုရင်ဒီ page မှာရှိတဲ့ post တစ်ခုကျွန်တော်အစမ်းတက်အနေနဲ့ကျွန်တော် boost post ကျွန်တော်တစ်ချက်နေပြီးသွားလိုက်ပါမယ်ဒီ laptop တွေဖြစ်စေကျွန်တော်ဖုန်းနဲ့ဖြစ်စေအားလုံးအတူတူဖြစ်တဲ့အတွက်မှာပေါ့နော်ခါတိုင်းဆိုလို့ရှိရင်ကျွန်တော်ဒီမှာဆို add account ပေါ်လာမယ်ကျွန်တော်ဒါကြောင့်ကျွန်တော် personal add account ပေါ်လာရင်ကျွန်တော်ဒီ boost post now ဆိုကျွန်တော်နေပြီးသွားမယ် audience မှာလည်းရွေးပြီးမှဒီပုံစံမဟုတ်ဘဲနဲ့ကျွန်တော်ဒီများလေးကျွန်တော်တစ်ချက်နေပြီးကျွန်တော်ဒီမှာဆိုရင် add account 3ခုပေါ်တယ်ဒါကြောင့် personal account ဖြစ်တယ်ဒါကြောင့် add account 1 2ဆိုပြီးရှိတယ်တကယ်ကျွန်တော်1နဲ့တော့မဆို1ကိုကျွန်တော်တစ်ချက်နေပြီးသွားရပါမယ်အဲ့1ကိုနေပြီးသွားပြီးဆိုမှတိုင်ကျွန်တော်ဒီဘက်မှာကျွန်တော်ဒီ setup လုပ်ဆောင်ချက်လုပ်ပြီးမှကျွန်တော်ဒီ post now ဆိုပြီးကျွန်တော်သွားလို့ရတယ် HM visa က add လုပ်ပြီးသွားလို့ရတယ်မတော်တဆပြောကောင်းမပြောကောင်းကျွန်တော်ဒီ policy တစ်ခုကြောင့်ကျွန်တော်ဒီချစ်ချစ်1ကဒီညီ1ကကျွန်တော် disable ပြစ်တတ်ခဲ့တယ် register ပြစ်တတ်ခဲ့တယ်ဆိုရင်ပြန်ပြစ်လို့ရတယ်ဒါပေမဲ့ကျွန်တော်ပြန်ပြစ်ဖို့ကြာတာကျွန်တော်ချက်ချင်းပြန်မ boost လုပ်ချင်တယ်ဆိုရင်နောက်တစ်ခါပြန်မ switch လုပ်သွားလို့ရတယ်ဒီ1 or 2 or disable ပြစ်တတ်ခဲ့ပြီဆိုလို့ရှိရင်ပြန်ပြစ်မှုကြာတယ်နောက်ထပ်အသစ်ပြန် create လုပ်ပြီးသွားမယ်ဆိုရင်ကျွန်တော် personal account နဲ့ boost မလုပ်ဘဲနဲ့ကျွန်တော်အခုန business setting နဲ့တစ်ချက်ပြန်လာပြီးမှကျွန်တော်ဒီအောက်တစ်ချက်ဆင်းသွားမယ်ပြီးရင်ကျွန်တော်ဒီမှာ business info ဆိုရှိရဒါလည်းကျွန်တော်တစ်ချက်နေမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ permanently delete business ဆိုရှိရင်ဒီဥစ္စာတစ်ချက်နှိပ်ပြီးဖြတ်လိုက်စီရင်ကျွန်တော်တို့ register ဖြစ်တဲ့ဥစ္စာကျွန်တော်ဒီညာလာပြီးတစ်ချက်နှိပ်ပြီးဖြတ်သွားပြီဆိုရင်အခုနအတိုင်းပဲကျွန်တော်ပြန် create လုပ်ပြီးသွားလို့ရတယ်ကျွန်တော် visa က add လုပ်ပြီးသွားမယ်ဆိုလို့ရှိရင်ကျွန်တော်ဒီ personal account ကဒီ personal business account ကိုကျွန်တော်ခုနှစ်ခုရှစ်ခုတိကျွန်တော်လုပ်ပြီးသွားလို့ရတာပေါ့နော်ကျွန်တော်ပထမ video မှာဆိုကျွန်တော်6ခုလောက်ကျွန်တော်တစ်ခါလေးလုပ်ပြပြီးတော့တန်းစီမှာပေါ့နော် video လေးနည်း share လုပ်ခဲ့တယ် okay ဒီနေ့ဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်နောက်တစ်ခါလာမယ့် video မှာကျွန်တော်ဒီ page owner ပဲကျွန်တော်ဒီ service ပေးထားဥစ္စာရှိရသူရဲ့ဒီ page quality အဝိုင်းအောင်နဲ့ပတ်သက်ပြီးအဲ့ဒီ page quality အဝိုင်းနဲ့ပတ်သက်ပြီးဘယ်လို setup လုပ်ရမလဲ page quality အဝိုင်းအောင်အဆင်းအောင်ဖြစ်အောင်ဘယ်လိုပြုပြင်သွားရမလဲဆိုမှလည်းကျွန်တော်ဒီ part 2 video မှာကျွန်တော်အားလုံးပြပြပေးသွားပါမယ်ကျွန်တော်ဒီမှာဆိုလို့ရှိရင်တော့ဒီပထမဥစ္စာမှာဒီ tab ပုံနဲ့ပတ်သက်ပြီး corporate ထိတယ်ပြီးလို့ရှိရင်နောက်မှာဆိုတော့ spend ပညာထိတယ်ဒီ spend ထိရဲ့အကြောင်းနဲ့ပတ်သက်ပြီးမှလည်းအရှိ video ကျွန်တော်ပြပြထားအောင်ဆိုရှိရဲဒီလာမယ့် video မှာလည်းဒီ step လေးကျွန်တော်အားလုံးပြပြသွားမယ်ဒီ page owner မှာ page နှစ်ခုရှိရပါတော့ဒီ page 2ကျွန်တော်တစ်ချိန်သွားပြမယ်
တစ်ချက်သွားပြီဆိုပြီးရင်ဒီဥစ္စာကြောင့်တစ်ချက် page quality နှိပ်ပြပါမယ်ဒီဥစ္စာမှာဆိုနှစ်ခုစပိုင်းဆိုပြီးဒီအခုနောက်ဆုံး3ခုရှိရဲ့ဒီဥစ္စာနဲ့ပတ်သက်မလဲဗီဒီယိုလေးကျွန်တော်လုပ်ပြီးကျွန်တော်တင်တော့ပေးပါမယ် okay ဒီနေ့ဒီဗီဒီယိုဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်အားလုံးနားလဲသဘောပေါက်လို့ထင်ပါတယ်တကယ်လို့ issue တစ်ခုကြုံတွေ့လာခဲ့တဲ့ ad account ဖွင့်ဖို့ issue ကြုံတွေ့လာခဲ့တဲ့ဒါမှမဟုတ်ရင် ad နဲ့ပတ်သက်ပြီး issue တစ်ခုကြုံတွေ့လာခဲ့တဲ့ဆိုကျွန်တော်ရဲ့ Apple Viber နံပါတ်အစစ်ကျွန်တော် contact လုပ်မှာအားလုံးအသေးစိတ်မြင်မြန်နိုင်ပါတယ် service လည်းအဲ့လိုရပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်တော့တင်တဲ့ tab မှာကိုယ်နဲ့ဖြည့်ရှင်းချင်တယ်ဆိုရင်ကျွန်တော်မှာတင်တန်းကြီးက lifetime အတွက်2000ကျပ်ဖြစ်ပါတယ်ကျွန်တော် private group မှာဗီဒီယိုနဲ့အသေးစိတ် detail လုပ်ပြီးမှ affiliate မှာ link တွေ affiliate မှာစာသားတွေအားလုံးတွဲရဲလုပ်ပြီးမှ video complete လုပ်ပြီးကျွန်တော်တင်ထားပေးအောင်ရှိအဲ့တော့တစ်ချက်ကြည့်ပြီးဆိုအခုတို့ကိုယ်တိုင်ဖြည့်ရှင်းသွားလို့ရတယ်အခြားလူတွေ service ပေးတော့လို့ရတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်